ချင်းမာတို့နိုင်ငံနေရေးစီရင်တွေကိုအားကိုးရတဲ့လူတွေဖြစ်လာမယ်နော်ကိုစီကနေမှဘလုံးနဲ့ပတ်သက်အားသာစိတ်တဲ့ဒီပညာတွေပြန်ပြီးတော့ကိုဒေတာမှာကိုပတ်ဝန်းကျင်မှာဖြန့်ဝေနိုင်တဲ့ဘလုံးကန်တွေမှာမို့ဒီဘလုံးကန်တဲ့လူတွေရဲ့ထားမဲ့စိတ်တွေပြန်ပြီးတော့မြန်တတ်တာဟာတကယ်လုံးလုံးတဲ့အချိန်မှာတော့အားကျိုးမှန်တဲ့နေပဲဘယ်သူမှမဆရာလည်းမရှိဘူးဘူးမရှိအော်ကန်ချာဒီလိုလည်းတော့ရှိနေတယ်ဘုံကလေးပါညာပုံမှန်လည်းတောင်းမှဒီမှာညာလေးအသိရှိစရာကောင်းတဲ့အဲ့လိုမျိုးဒီဘုံလုံးကြီးကဟိုဦးချုပ်ဒီရစီစပ်ပြီးတော့ဒီရရောဘုံလုံးအဲ့ဒီရဒီဘောပါဒီလိုစစ်စစ်နေပြဿနာကြီးမားမားမရှိဘဲနဲ့တို့ဝါဒနာပါရတဲ့ဘုရားရဲ့ဘုံလုံးကိုလားလုပ်ကြပြီးတော့ချင်းချင်းတော့ဒီအကြံပြုလုပ်တဲ့အချိန်နားပြီးပါနော်နားပြီးလို့ဖြစ်စမှာဒါပေမဲ့မင်းကလည်းဆိုင်ရင်တို့ဘာလို့ပြောလိုအားပြင်ဆင်ရတာနောက်မြပို့ပြီးတော့ဒီတဲ့ပုံပြီးတော့ပြင်ဆင်စုဖွဲ့မှုပို့ပြီးတော့လုပ်နိုင်တာပါအဲတော့ဒီဟာတိုင်းလေးဒီကြီးပြင်စပြီးပြင်တာလို့ဒီအများကြီးပြင်ဆင်ထားတယ်ဒီနေ့ကတော့တတိပြတ်တော့မှာဆိုခဏနောက်နေ့ကဘာတွေလုပ်ထားလဲစားတော့တာအစားဒီတိုင်းကျုံလို့ချက်တွေးတဲ့ဆက်တွေစားရမှာမဟုတ်ဘူးနော်အဘာလုပ်ထားလဲဆိုမင်းကရုံးများတယ်မင်းကအစီများတယ်ဘာစေရနေနေတယ်အဲ့ဒါတွေအားလုံးမှာသူကစံတက်ဖို့ရှိလုံးနေပြီးတော့မှမင်းကအစီများရဲ့အစီရှိအစီတဲ့နေတဲ့လူကအစီဘာလေးကိုလူစားဆိုအဲ့ဒါအားလုံးအစီမံပေးနေရတယ်ရှိတယ်အဲ့လောက်ဒီပြင်ဆင်ထားတယ်ပေါ့နော်စင်ထားတယ်ကိုလည်းဈာထဲမှာမရောက်နိုင်ဘူးတော့ကိုကိစ္စကိုကိုနဲ့ဒီနေ့လုံးနဲ့ဒီလူကန်ခွင့်ရတယ်ပေါ့ဝမ်းသာပါကျေးဇူးတင်ထရင်းရရမရှိဘူးအဲရှင်တို့ကိုကန်တာဘာထရင်းမှမယူဘူးကြီးတွေဘလုံးကြီးနဲ့မရှိတာလည်းလာမသိဘူးဒါပေမဲ့ဒီလိုဝင်လည်းဖြစ်တယ်တော့ကိုပြုခြင်းနဲ့ကိုလည်းပါတော့မိသားစုကလည်းကိုတက်နေတဲ့တက်တဲ့အချိန်မှာဒါမှမဟုတ်ကိုနေနေတော့ကိုလည်းကိုကြီးရှိနေတယ်တကယ်မျိုးနေတာမိသားစုနဲ့တိုင်နေပြောလာတယ်ဒီလိုလာအောင်ရှိတယ်ဒီလိုမျိုးမှာတော့ကျွေးရမှာပဲရှမ်းတဲ့လိုရှိုးတယ်ကိုလေးဆိုတာရှိုးတယ်ဒါတော့မိသားစုနဲ့ပြောတာတက်တာဒီလိုကတော့အာယုံဆိုင်တာလို့မှာစိတ်ပြာလာတော့တိုင်နေရအင်္ဂါလိုက်လို့ဆိုဆိုတော့ဒီတိုင်းကြီးသွားနေရတာဘူးပေါ့နော်ပြစနဲ့သွားနေရတယ်လို့ပေါ့အဲ့တော့ပြန်သွားလို့ဆိုတော့ဘုရားမိသားအတိုင်းပေါ့မလို့လေဒီမှာပြောထားပြီးသားအတိုင်းရှိတာနော်သွားရတာကမဆိုင်ဘူးဒီနေ့တော့ပြရကတ်တယ်သွားတဲ့နေရာတိုင်းမှာခုလိုယူသွားပါနောက်အချိန်မျိုးသတ်မှတ်တာလည်းသူ့နေရာတွေမှာသွားလို့မလာဘူးအဲလိုရေးချောင်းရှိပြီးပြဿနာတစ်ခုဖြစ်တယ်တတိရေးကြီးတဲ့ကိစ္စမျိုးဖြစ်လာခဲ့ပြီဆိုတော့လို့ရှိရင်ချိန်ကြီးချောင်းချောင်းချိန်ကြီးဆိုတဲ့စကားအရေးကြီးချိန်ကြီးအချောင်းချောင်းချိန်လွန်သွားရင်တို့ဘာမှလုပ်ပြီးလို့မရတာရှိချိန်ကြီးချောင်းချပြီးပါနော်ပြန်ပြီးတော့ရွေးတာကံတာတွေကမရတဲ့ကိစ္စတွေကြောက်တော့နော်ခေါ်အရင်တွေကလည်းပဲတိတ်ပြီးတော့ရွေးတာလို့ပုံလာတွေကတိတ်ပြီးတော့မပေါဝင်ပတ်သက်ကြတဲ့တိတ်မရှိဘူးဒီကကြီးကိုဆိုရင်တော့လာတော့ခေါ်လာပြီးတနေ့လူခေါ်လာခဏလာတော့အခုခေါ်လိုက်တော့ထားပြီးသားပါတော့ဒီနေ့ပတ်သက်ပြီးတော့ဒီတဲ့ကိုလူကြီးဆောင်လာတယ်လူလာတယ်အခုလူလေးတွေကိုချက်ပြရတယ်ဒီနေ့ကကလေးတွေတော့အားလုံးစူးစမ်းတော့အဲ့ဒါမျိုးကိုရေးဆိုတာကြအေးမကန်လေးတော့မစိတ်မင်းနေစိတ်မင်းတော့ပေါက်စားနေတွေ့တယ်တားရတဲ့ခုပြောစူးစမ်းတော့ခုကျိုးစုခံနေရတယ်ကောင်းကြတယ်လို့ကန်နေရတယ်ဒီတော့လည်းစိတ်ဖြစ်နေပါဘူးဟုတ်လားအရင်တော့ခိုင်းလို့ကြောက်လို့ဖြစ်လို့အားပေးရတာမချပြန်ကြောက်နေခုလိုကြောက်လိုက်မရှိတော့ဘူးဒီလိုဒီနဲ့ကန်နေပြီဒါလည်းကောင်းတာချင်းမာတို့နိုင်ငံနေကိုဖြစ်လာမယ်နော်ကိုစီကနေမှဘလုံးနဲ့ပတ်သက်အားသာစိတ်တဲ့ပညာတွေပြန်ပြီးတော့ကိုဒေတာမှာကိုပတ်ဝန်းကျင်မှာဖြန့်ဝေနိုင်တယ်ဘလုံးကန်နေမှာမို့ဒီဘလုံးကန်နေသူတွေရဲ့ထားမဲ့စိတ်ပြန်ပြီးတော့မြန်တတ်တာဟာတကယ်လုံးလုံးတဲ့အချိန်မှာတော့အားကျိုးမှန်တဲ့နေပဲဘယ်သူမှမဆရာလည်းမရှိဘူးမရှိအော်ကန်ချာဒီလိုလည်းတော့ရှိနေဘုံကလေးပါညာပုံမှန်လည်းတောင်းမှဒီမှာလည်းညာလေးအသိရှိစရာကောင်းတဲ့အဲ့လိုမျိုးနော်ဒီလိုတော့
ပြန်ဒီနေ့အတွက်ကတော့ဟိုတိုင်းနဲ့ပါတယ်မှာဘာမှမရှိတရားဟိုဒါမျိုးဟိုပြရမှာနေပါတော့ကိုအများကြီးပြချင်ပါတယ်မတူသိစီတော့နေတော့နော်အားလာလည်းမနေ့ကတော့ဘတ်ခါလာတော့ပြရတယ်ပြန်ပြန်တော့ဆိုရင်ခုဒီရက်ကျွန်တော်တို့ပြန်ဖို့ခက်တယ်ဒါလည်းပြောတာဟိုပြန်မယ်ပြန်ဖို့ခက်တယ်ကိုကျွန်တော်တို့ဒေသမှာပြန်လို့မရဘူးဒါမှမဟုတ်ကျွန်တော်တို့မပြောဒီမှာနေကိုချန်ဘုဘကချန်ချန်ဘလုံးနဲ့လောက်ထားတဲ့ချန်ချန်ရှိတယ်စီမန်နေဂျာကိုပြောပြီးလာခြင်းနဲ့တော့ကျူလောက်ထားတယ်သမင်းလေးကိုကျူပြီးနော်သမင်းလေးကျူပြီးမန်နေဂျာလေးအဲ့မှာရှိနေတယ်ဒီလိုအဲ့မှာအဲ့ချိန်ကြီးကတော့အဲ့ကိုကျွန်တဲ့ချန်ကိုလည်းနေလို့ရတယ်နော်ချုပ်ပြန်မပြန်ခြင်းတဲ့လူများရှိတယ်ချန်ထဲမှာနေဘုဘချန်မှာအဲ့ရွေးချန်မှာလာနေညနေခါ30လေးပါလေးကန်အဲ့လိုသွားလာနေရတယ်ခြားထဲမှာကျွန်တော်ဘုနေရမယ်စားတော့ပါရဖြစ်မှာဆိုသူလည်းမကြိုးစားပြီးပြတ်တယ်မရှိဘူးနော်အဲ့ဒါလည်းစင်းလေးကျူပြီးပြင်ဆင်ပြီးပြန်ကမ်းမယ်နောက်နေ့တော့ပြန်ပါလို့ရပြန်ရောက်လာရင်အဲ့ဒီလူကြီးတွေနဲ့မျက်နှာကြီးလူဘုံဘုံကြီးတွေနဲ့ကနုံနဲ့ပြန်ရောက်လာပြီးဖြည့်ချင်အဲ့ဒါကိုကိုစားစက္ကန့်မဲ့လူရလုံးလုံးမဲ့လူရကိုချမ်းသာရောဖလာလာတာပြီးတော့ဒီစိတ်ကြောင့်နော်ကိုပဲဒီဘာလို့လို့လဲပေါ့အတက်အများကြီးအဲ့လိုလို့ဘိုက်ဘူးနဲ့အတင်းတော့မဖြစ်အောင်လို့လည်းနေတာပဲဟုတ်ဆိုမင်းသားဆိုတာချက်ကိုကငါဘလုံးကစားရဲတော့ငါအားစားလိုက်စားတယ်ဘလုံးသမားဆိုအိတ်စီလို့ပြန်ပြန်ထည့်လာတယ်ဆိုဟိုအတင်းကြီးပုံမြန်ပန်းပြည့်ကြီးဖြစ်အောင်ဒီအခုလည်းကိုကဒီဘလုံးမှာချစ်တဲ့စိတ်ကိုညီတို့ကလည်းဘလုံးပေါ်မှာချစ်တဲ့စိတ်တစ်ခုနေတယ်ပုံမြန်ပန်းပြည့်ကြီးဖြစ်အောင်ဒီအားကြီးချိနေတော့မနေနဲ့လုံးလက်တော့နေပွဲပြီးတဲ့အခါမှာပေါ့ပေါ့လုံးသက်နေပါဒါပေမဲ့ကိုထိတဲ့လောက်ပြည့်ချင်တော့နော်တင်ပြအောင်ကိုစီကလိုအပ်တာကိုလုပ်ပြီးလို့ရတယ်အခုကြီးဂျာနဲ့မှမလို့မိသားစုအခက်ခဲနော်ပြဿနာအခက်ခဲဒီကိုရှိရဲဘာညာဆိုလို့ရှိရင်အောင်းလာတယ်နော်ကိုလည်းဆက်လို့မန်နေဂျာတို့ဒီများတို့နဲ့ပြောခိုင်းကိုနိုင်တဲ့ကိုလုပ်ပြီးလို့ရတဲ့ဟာကိုတက်နိုင်တယ်များတက်နိုင်တယ်များဘာလို့လဲဒီလိုရှိတယ်ဟုတ်ပြီနော်ဒီကဆိုတော့မြေလို့ဘာလို့အတိုင်းနဲ့သိသွားတယ်ဒီနေ့နဲ့နော်ရားတယ်သူကဖွင့်နေသွားရင်6ကနေ8ကနေ6တိတက်သွားဟုတ်လားဒါကဒီအနန္တနောက်တစ်ချက်ကဒီလိုယူစားကြတယ်မင်းကတော့လို့မရဘူးတော့လို့ရတယ်တို့သိနေပြောရောက်တဲ့ပုံတွေဖြစ်တယ်ဟုတ်နော်အဲ့တော့ကိုကဥရားကိုသူရေးပေးတယ်နောက်တော့ practice ကို9သိပေးတယ်ဘိုးသွင်းတဲ့ဒီမဟုတ်ဘူးတော့ဥရားဒဏ်ရာရပြီးနောက်ထဲမှာကာဝယ်လို့ပြီးတယ်ပြောတာဒီတဲ့ပြောတာမျိုးပြောတာဖန်တီးရလို့ဖန်တီးရလို့ပြောတယ်ဟိုဒီနေ့တော့ခင်းရတယ်လို့ဒီဆိုအဲ့ခင်းမယ်လို့ခင်းတယ်ဒီကောင်ကဒီနေ့ဒီနေ့ကိုရအောင်လို့ရောဒီတော့ဟုတ်ပြီနော်အဲ့တော့ဒါဒီရဲ့ဒီရုပ်ကို2သိန်းရဟဲ့ဒီနေ့3သိန်းရအဲ့ဒီကြားထဲမှာThank you, Mahafan, to get the man of the match. I really thank everybody who come to support Maha Chesu Tamari.